ကျွန်တော်တို့ရဲ့ဗီဒီယိုတွေကိုတက်နေတဲ့ဆိုရင်အောက်မှာရှိတဲ့ like and subscribe လေးကိုနှိပ်ပေးသွားကြပါအောင်ခင်ဗျာ